ကျမ်းမာတော်မူကြပါ जा ရှင်ဒီနေ့ဇွန်လ14ရက်နေ့မနေ့ပိုင်းကဆုံးရရှိထားတဲ့သတင်းတွေကိုဆစစ်တင်ဆက်ပေးပါရောင်းမယ်နိုင်ငံရေးပါတီတွေကနေနှုတ်ထွက်ခွင့်တင်ထားပြီးနှုတ်ထွက်ခွင့်မရသေးတဲ့သူတွေဟာသတိပုတ်ကလအနေဖြစ်တာရဲကောက်ပွဲဝင်ရောက်ရှင်ပြိုင်ရမယ့်တဲ့တွင်ဇဲကပင်တောင်မောကနေခုံချသေးချောင်းဂျန်စီမှုတွေအကြောင်းဇဲကပင်တောင်ကိုတပြောက်တည်းတက်ခွင့်မပြုတော့ပါဘူးဆိုတဲ့ခရင်သတင်းတွေအပောင်းနှစ်ပေါင်း9000နီးပါးကြာမြင့်မှမြင်တွေ့ရတဲ့အခြေတခွန်ကိုဒီလအတွင်းမြင်တွေ့ရဖို့ရှိရဲဆိုတဲ့နိုင်ငံငါးသတင်းတွေကိုကြည့်ရှုကြဖို့ရှိနေပါလေရှင် နိုင်ငံရေးပါတီတွေကနေနှုတ်ထွက်ခွင့်တင်ထားပြီးနှုတ်ထွက်ခွင့်မရသေးသူတွေဟာလာမယ့်ရွေးကောက်ပွဲမှာတတိပုဂ္ဂလအနေနဲ့ပြည်သာရွေးကောက်ပွဲဝင်ရောက်ရှင်ပြိုင်ရမယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်တာဝန်ရှိသူကပြောဆိုလိုက်ပါရတယ်။ဒီသတင်းကိုတော့တန်ထိုင်အောင်ကတင်ဆက်ပေးသွားမှာပါ။နိုင်ငံရေးပါတီတွေကနေနှုတ်ထွက်ခွင့်တင်ထားပေမဲ့နှုတ်ထွက်ခွင့်မရသေးတဲ့အခြေမှာရွေးကောက်ပွဲဝင်ပြိုင်မယ်ဆိုရင်တော့တတိပုဂ္ဂလအနေနဲ့သာရွေးကောက်ပွဲဝင်ရောက်ရှင်ပြိုင်ရမယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်တာဝန်ရှိသူကပြောဆိုလိုက်ပါရတယ်။ ကျလန်23ရက်န e> nah ေ့ကပြုလုပ်ခဲ့တဲ့ဒုတိယအကြိမ်မြောက်ပြည်ထွတ်လွတ်တော်၁၆ကြိမ်မြောက်ပုံမှန်အစည်းအဝေးပထမနေ့မှာတောက်ပြုံမဲဆန္ဒနယ်ကဥပရှိင်ရဲ့မိခွန်းနဲ့ပတ်သက်ပြီးဖြေချရာမှာခုခုလို့ထဲသွင်းပြောဆိုခဲ့တာဖြစ်ပါတယ်။လူပောက်ကတူဟာပါတီတစ်ခုမှဝင်ရောက်ဆောင်ရွက်နေရင်အခြားပါတီတစ်ခုကနေကိုတလေလောင်းဖြစ်ဝင်ရောက်ရှင်မြန်းခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးဥပရှိင်ကမေးမြန်းခဲ့တာဖြစ်ပါတယ်။ပောက်ကတယောက်ဟာနိုင်ငံရေးပါတီတစ်ခုကိုကိုကြပြုပြီးတော့ ဝင်ရောက်အလုလုဝင်နေတယ်ဒီပုဂ္ဂိုလ်ကတခြားပါဠိတစ်ခုမှာကိုဇာပြုပြီးတော့ဝင်ရောက်ရှင်ပြိုင်တဲ့အခါဒီမိခွန်းကိုမေးစရာပေါ်လာပါတယ်ကျွန်တော်တို့2018ရာဖြတ်ယူကောက်ပွဲတုန်းကကျွန်တော်တို့ပါတီကညှိုးနယ်အဆင့်ဒုတိယဥက္ကဋ္ဌတယောက်ကတခြားပါတီက ကိုယ်တလေလောင်းဖြစ်နေပါတီကိုကိုစားပြပြီတော့ဝင်ရောက်ရှင်ပြိုင်ပါတယ်ဥပ္ပရှင်ရဲ့မေးမြန်းမှု ਨੇ ပတ်သက်လို့ပြောင်းသူရောက်ကဘဲကော်မရှင်အဖွဲ့ဝေဥတ္တထုံကခုလို့ပြန်လဲပြေဆိုခဲ့တာပါနိုင်ငံရေးပါတီများမတ်ပုံတင်ခြင်းဥပဒေပုံမှန်27ပါပြဋ္ဌာန်းကြည့်အရာပုဂ္ဂိုလ်တဦးဟာတစ်ချိန်တည်းမှာပါတီတခု၌သာပါဝင်ဆောင်ရွက်ခွင့်ရှိသည့်အတွေ့ပါဝင်ပါတီတခုမှာနှုတ်ထွက်ခွင့်မရရှိတော့ပုဂ္ဂိုလ်တဦးသည်အခြားနိုင်ငံရေးပါတီတခုကိုကိုစားပြပြီ 文耀身边没说话个，奈俺爷爸的人，那帮人人屋里帮忙，那啥地吧，别听见你你说嘛嘞？大妹妹，印度爸地嘛，六七块米下来 uma,，千里嘛，那个行业，原告代表法官，没送香水一桌，这第一步搁哪撇？文耀身边话个，奈俺爷爸的人，那帮人人屋里帮忙，那啥地吧，别听见你三兄弟乎，说来没好话讲。 ရှင်နေဖြစ်ကြရပါလေ။လောက်၁၆ခုနှစ်ကအကျင်းပါခဲ့တဲ့ဂျားပြရွောက်ပွဲလုံးကလည်းရခိုင်မျိုးသားပါတီရဲ့မျိုးနယ်အဆင့်တာဝန်ရှိသူတို့ဟာအခြားပါတီတစ်ခုကနေရွောက်ပွဲဝင်ခဲ့တဲ့အဖြစ်ပြက်ရှိတယ်လို့ဦးဝရှင်ကဆိုပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးလာမယ့်ရွောက်ပွဲတွေမှာပါတီတစ်ခုမှဆောင်ရွက်နေတဲ့လူပုဂ္ဂိုလ်တို့ဟာအခြားပါတီတစ်ခုကနေဝင်ပြိုင်ရင်တတိပုဂ္ဂလိကပဲပြိုင်လို့ရမယ်လို့ပြည်အောင်စုရွောက်ပွဲကော်မရှင်ကစာထုတ်နှွံ့ကြားပေးလို့ရနိုင်မလားလို့ဦးဝရှင်ကဆက်ဆက်မေးခွန်းမေးတဲ့အခါမှာတော့ ပြည်ထောင်စုရေကောက်ဘွဲကော်မရှင်စုံကြီးညှိနှိုင်းအစည်းအဝေးကိုတင်ပြပြီးအစည်းအဝေးရဆုံးဖြတ်ချက်ကိုပြန်လည်ရှင်းလင်းဖြေကြားပေးသွားမယ်လို့ဦးသက်ထွန်းကပြောဆိုခဲ့ပါတယ်။ကျွန်တော်တန်းထိုက်အောင်ပါခင်ဗျာ။မိုးယာတီမာလက်ပတ်သူတွေနဲ့စီကားတဲ့ဇွဲကပင်းတာမာတော့ဒီနေ့မိုးယာတီမာတက္ကသိုလ်ကျောင်းသူတူဦးနဲ့ကျောင်းသားတူဦးခုံချတိတ်ဆုံးခဲ့တဲ့အပြင်၂၀၁၆ခုနှစ်ကလည်းနိုင်ငံသားတူဦးဇွဲကပင်းတာမောကနေခုံချခဲ့ပါသေးတယ်။အခုတော့ဇွဲကပင်းတောင်ကိုတပြောက်တည်းတက်ခွင့်မပြုတော့ပါဘူး။လေးရနာဘူကတင်ဆက်ပေးသွားမှာပါ။

အန်ဒီဂျူဒီဂျူနေရအော်လူလူခြေနေတဲ့အဥဒရက်တက်လာတယ်အဥဒရက်တက်မယ်ကတော့ဒါမျိုးတော့ကျွန်တော်ခုပေးမှုမတက်တော့ဘူးလို့ဒါကတော့တော့ခေါဘကအဖွဲပေါ့တော့ဒီလိုတော့ခေါဘကအဖွဲနဲ့ခေါဘကအဖွဲရတော့ကြတယ်အဲအဲ့ဒါလည်းကျွန်တော်ရှင်းနိုင်နေရလို့ရှိပါတယ်ဟုတ်ဇဲခွင့်တောင်းစီရတော့ခေါဘကအဖွဲရီးဒေသခံရွာသားတွေနဲ့တိုင်ပင်ဆွေးနွေးနေပြီးဇဲခွင့်တောင်းကိုတက်တဲ့အခါမှာလိုက်နာရမယ့်စည်းမျဉ်းစည်းကမ်းတွေကိုချမှတ်သွားဖို့ရှိတယ်လို့သိရပါတယ် ပြည်ရေး2016ခုနှစ်ကဇေကပင်းတောင်ထိပ်ပေါ်မှာတင်တဲ့နိုင်ငံသားတအုခုံချသိဆုံးခဲ့ပြီး2020ခုနှစ်ဇွန်လ25ရက်နေ့ကလည်းတက်ကတိုကျောင်းသူတအုဇေကပင်းတောင်ပေါ်မှာခုံချသိဆုံးခဲ့တဲ့အပြင်ဇူလိုင်လ10ရက်နေ့ကလည်းတက်ကတိုကျောင်းသားတအုခုံချသိဆုံးခဲ့ပါရယ်အခုလိုမျိုးတောင်ပေါ်ကနေခုံချသိဆုံးတာမျိုးနောက်ထပ်မဖြစ်ရအောင်တောင်ပေါ်တက်လာတဲ့သူတွေကိုစစ်စစ်စောင့်ကြည့်ဖို့လိုတယ်လို့ဦးစိန်ထက်အောင်ကပြောပါရယ်နောက်တော့ပြောလို့ရအဓိကကတော့တက်တဲ့ 我们那都快了，爸妈在休息啊。我弟要开了，老婆来啦，弟要开了，我们都在地里忙，没事在打嘞，收稻子不如我在这。比如现在搞什么来呗？就太阳嘛，这个地我们收几亩露面露天的，那就这。比自己地里摘的收几两米多。比如些，哪块么的土土肥，哪块么的，咱们插秧的多，农作物嘛产量高。 ကောက်ွယ်လို့ရမယ်လို့ထင်ပါလားဒါမှမဟုတ်ဒါကခုနပြောလို့ပဲအစီအစဉ်ပြတာမျိုးတွေတော့တက်တာလိုလာတော့လို့ရတာ။ဒါစီရင်တဲ့သူကတော့ပေါ့ချာပြီးတော့လှုပ်နေပါလိမ့်မယ်။အဲဒါကကျတက်တဲ့လောက်တော့ဒါတော့လုံးဝမရဘူး။ရဲကပင်းတောင်ဟာမြန်မာမတ်ဆောက်ပြီးအမြင့်ဟာမြေပြင်ကနေတောင်ထိပ်အထိပေပေါင်း2900ကျော်မြင့်ပါပါတယ်။ရဲကပင်းတောင်ဟာဂယင်ပြင်ရဲ့အထင်ကြီးရနေရာတစ်ခုဖြစ်ပြီးမိုးရတီမာတောင်လာရောက်လေပက်ကြသူတွေရှိကြတဲ့နေရာတစ်ခုလည်းဖြစ်ပါတယ်။ကျမကတော့လေ့လာရနာဖို့ပါ။ တန်ကျဲရွာမှာဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်အရတားတည်ဆုံမှုနဲ့ပတ်သက်ပြီးစစ်စေးရေးယူပေးဖို့ကြောင်မဲဒေသခံထအောင်များစွာကဆန္ဒပြခဲ့တာကြောင့်လက်ရှိမှာဆန္ဒပြပွဲဥဆောင်သူ၃ဦးကိုအမှုဖွင့်အရေးယူသွားမယ်လို့တက်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့ကထုတ်ပြန်ချက်အပေါ်ရှမ်းနိုင်ငံရေးပါတီတွေကဝေဖန်နေပါတယ်ဖူးအီနယ်ကပြောပြပေးတော့မှာပါကြောင်မဲဆန္ဒပြပွဲဥဆောင်သူ၃ဦးကိုအေးယူမယ်လို့တက်မတော်ကထုတ်ပြန်ချက်အပေါ် ရှမ် Party, းနိုင်ငံရေးပါတီတစ်ခုကဝေဖန်ပြောဆိုကြပါတယ်။ရှမ်းတိုင်းဒေသကြီးဒီမိုကရက်တစ်ပါတီ SNTP အထွေထွေတွင်ဦးဆိုင်ပေါ်အောင်ကတော့အခုလိုပြောပါတယ်။ဒီ NC မှာချုပ်ဆိုထားတဲ့လက်မှတ်ထိုးထားတဲ့စာတွေအရာတည်တည်ကြကြလိုက်နာဖို့တင့်တယ်လို့ကျွန်တော်တို့မြင်ပါတယ်။အဲဒါကြောင့်မလို့ပြင်ချက်ထုတ်ပြန်မှာပါ။တရားစွဲတာတော့မဖြစ်သင့်ဘူးလို့ကျွန်တော်တို့သုံးသပ်တယ်လေ။ကိုဗစ်ချောင်းကိုဗစ်ချောင်းဆွဲမหาย哦။နောက်အိမ်မှာ ဒီငင်းစုစီကြောင်းဆွဲမယ်ဟာရောအမှခစ်ပွားရတဲ့ချိန်ညောင်းရင်းတော်မူတည်ပြီးတော့လုံးဝဒီဆရာဆွဲစုံမတင်ဘူးပေါ့အဲအဲ့ဒါတော့ဒီဆက်လက်ဆောင်ရသွားမယ်ဒီအဖွဲ့စည်းရဲအနေထားပေါ်မူတည်ပြီးတော့ပေါ့ကျွန်တော်တို့ဆုံးကြည့်ရအောင်ဇူလိုင်လ10ရက်နေ့မနက်ကရှမ်းပြည်မြောက်ပိုင်းကြောင်းမဲမြို့မှာထောင်မောင်းများစွာသောဒေသခံတွေကမြူရင်းစီတန်းလှဲ့လှဲ့ပြီး တမရော်ရဲ့ပြစ်ခတ်မှုကြောင့်အရတားထိခိုက်တံရရာတိတ်ဆုံးမှုအပေါ်ကျွလွန်သူတွေကိုခေါ်ထုတ်အေးအေးယူပေးဖို့ဆန္နာပြခဲ့ကြတာပါအဲ့ဒီနေ့မွန်လဲပိုင်းမှာပဲတမရော်ဘက်ကညညာချက်တစ်ခုထုတ်ပြန်ရမှာတော့ခွင့်ပြုချက်မရှိဘဲစူဝေးစီတန်းလှည့်လေဆန္နာထုတ်ပေါ်ခဲ့တာကြောင့်ဥဆောင်သူ၃ဦးကိုငိန်ကျန်းစွာစူဝေးချင်းနဲ့ငိန်ကျန်းစွာစီတန်းလှည့်လေချင်းဆိုင်ရာဥပဒေပုံမှ19ကုဆော့ရောကများကကွယ်နေနေဥပဒေပုံမှ18တို့နဲ့တက်ဆိုင်ရာဌာနတွေကလည်းအမှုခွင့်လက်အေးအေးယူဆောင်ရွက်တော့မှာဖြစ်တယ်လို့ပါရှိပါတယ် မတရားမှုအတွက်ဆန္ဒပြတဲ့လူထုကိုအပြည့်အဝအေးအေးယဉ်ယဉ်နဲ့အစာပြစ်မှုကျူးလွန်သူတွေကိုအေးအေးယဉ်ယဉ်နဲ့ထင်တယ်လို့ရှန်တိုင်သားများဒီမိုကရေစီဖွေကျုံ SNL တီးပြောရေးဆိုခွင့်ရှိသူဦးဆိုင်လေးကပြောပါတယ်။တဏ္ဍာမရှိတဲ့ပြည်သူတွေကိုလက်လွတ်စေပဲအဲ့လိုမျိုးတားဖြတ်လိုက်တဲ့ကိစ္စ၊ရိုက်နှက်တဲ့ကိစ္စဒီဥပစာရောဖော်ထုတ်ဖို့မကြိုးစားပဲနဲ့မတရားမှုကိုဆန္ဒပြတဲ့လူထုကိုမှရွေးပြီးတော့မှဒါ ဖြစ်ပြီးရေးယူမယ်ဒီကိစ္စကတော့လုံးဝမပြည့်စုံဘူးအဲ့ဒါကြောင့်မို့လို့အစလန်ဒီတဲကနေပြီးတော့မှဒါဥပ္ပီးအကြောင်းနားလည်တဲ့သူ့ဥပ္ပီးပြည်နယ်ရှင်တွေရှင်တွေကိုစုစည်းပြီးတော့မှဆူဆွဲခါရတဲ့ညှော်သားတွေကနေပြီးတော့မှခုခံကာကွယ်ပြီးတော့ကျွန်တော်ပြင်ဆင်းနေပါတယ်ခင်ဗျပြီးခဲ့တဲ့ဂျွန်လာ28ရက်ကနေ28ရက်နေ့အတွင်းရှမ်းပြည်နယ်မြောက်ပိုင်းအောင်မဲမြို့နယ်ဟဲကွင်းချီရွာအုပ်စုပန်းချန်ချီရွာမှာ တက်မော်ရုံ ਨੇ आरसीएस ဆက်အဆက်အစေတို့ကြားတိုက်ပွဲဖြစ်ပွားခဲ့ပါတယ်။တိုက်ပွဲဖြစ်ပွားနေစဉ်အတွင်းတက်မော်ရုံစစ်ကြောင်းတစ်ခုကပိတ်ခတ်ခဲ့တာကြောင့်အသက်60ရွယ်ဦးဝိုက်စုခေါ်ဦးလုံစုဆိုတဲ့ရွာသားတအုတိစုံသွားခဲ့ပြီးဒေါနန်ဆိုင်ဆိုသူအမျိုးသမီးတအုတင်ပြ송ထိမှန်ပြီး9ပိန်တိုက်နယ်စေယုံမှာစေကူတာမှုခံယူခဲ့ရတယ်လို့သိရပါတယ်။စစ်ဆင်မင်းမြန်းချင်းမရှိဘဲအနီးကပ်ပိတ်ခတ်ခဲ့တယ်လို့ကြောင်မဲခရိုင်လွတ်တော်ကိုယ်စားလှယ်များယုံကမြန်မာနိုင်ငံလူ့ခွင့်ရေးကော်မရှင်ကိုပေးပို့တဲ့ဇူလိုင်လ၁ရက်နေ့နေဇွဲတက်စာမှာပါရှိပါတယ်။ ဆိုးရဆစ်ချောင်းများရွာသွန်းဝင်လာခြင်းရွာသားတချို့ကြောက်လန့်တိမ်းရှောင်နေတာကိုစစ်တပ်ကလက်လွတ်စပဲအနီးကပ်ပြခတ်ခဲ့တာဖြစ်တယ်လို့လည်းအရေးစာမှာပါရှိပါတယ်။ဂလာဒူတိုက်ပွဲနဲ့ဆက်ဆက်ပြီးပြခတ်မှုကြောင့်ဒရန်ရရှိသူအခြားတဦးလည်းရှိခဲ့တယ်လို့ဒေသခံတွေကဆိုပါတယ်။ဂျမားကတော့ဖူးအီးနွယ်ပါ။အော်စတြေးလျနိုင်ငံဗစ်တိုးရီးယားပြည်နယ်အတွင်းကမြန်မာနိုင်ငံသားတွေအနေနဲ့မြန်မာနိုင်ငံကိုပြန်လာနိုင်ဖို့အစိုးရကအစီအစဉ်နေပါတယ်။ဩဂတ်စ်လပထမအတွင်းမှာကေဆယ်ยีလေရင်နဲ့စတန်နီမျိုးကနေရန်ကုန်မြို့ကိုပြန်လည်ခေါ်ဆောင်သွားမှာပါ။ ဒါကြောင့်ဗစ်တိုးရီးယားပြည်နယ်အတွင်းကမြန်မာနိုင်ငံသားတွေအနေနဲ့အွန်လိုင်းကနေ entry permit ရယူထားရမှာဖြစ်ပြီး new sawhay ပြည်နယ်ကဆစ်ဒနီလေဆိပ်ကိုကြိုရောက်နေရမှာဖြစ်ပါတယ်။ new sawhay ပြည်နယ်ကိုရောက်ရှိချိန်မှာတော့ quarantine 14ရက်ဝင်စရာမလိုပဲမိမိတို့တဲခိုရာနေရာမှာတည်းခိုနေထိုင်ဖို့တော့လိုအပ်ပါတယ်။ဒါအပြင်ဗစ်တိုးရီးယားပြည်နယ်အတွင်းမှာ covid-19 ရောဂါကြောပြန်ဖြစ်ပွားနေတာကြောင့်ဗစ်တိုးရီးယားပြည်နယ်အတွင်းကမြန်မာနိုင်ငံသားတွေအနေနဲ့ covid-19 clearance certificate ရယူထားဖို့လိုအပ်တယ်လို့ဇူလိုင်လ17ရက်နေ့စွဲနဲ့ကင်ပါရာမြို့မြန်မာတ영ကနေအတိပေးကြောင်းကြားထုတ်ပြန်ထားပါရယ်။ဗိမ့်မြို့မှာလည်းအခြေခံပညာအထက်တန်းအဆင့်ကျောင်းအပ်လက်ခံရေးအစည်းအဝေးတွေဆတင်နေပါပြီ။ဒီမိုးသွေးကတင်ဆက်ပေးသွားမှာပါ။ဗိမ့်မြို့မှာအခြေခံပညာတက်တက်ဆင့်ကျောင်းအပ်နှံလက်ခံရေးအစည်းအဝေးဇူလိုင်လ17ရက်နေ့မှစတင်ကကျောင်းအလုံးနိဘကတပြိုင်နဲ့တည်းလက်မှတ်ပိနေပြီဖြစ်ပါတယ်။ အစပစအနက်လက်ခံရေးစီစဉ်ကပညာရေးဝန်ကြီးဌာနကတမတ်တတ်တဲ့စီကားကြည့်တွေနဲ့အညီလက်ခံပေးသွားမှာဖြစ်တယ်လို့မြို့နယ်ပညာရေးမှူးကပြောပါတယ်။အဲကျွန်တော်တို့ပညာရေးဝန်ကြီးဌာနဒီကမ်ပညာရေးဌာနတာဝန်ထမ်းတာကကျောင်းအလိုက်ရသက်တပအကျော်လိုက်77ရင်းလို့ဆကနှင်းဒီတာဝန်ထမ်းတာရှိပါတယ်။ ကျွန်တော်တို့လုဆက်တော့နိစကနေမှကျောင်းအနားကြီးတက်တော့လုံးမယ်ဆိုတော့ကျွန်တော်တို့ကျောင်းနှစ်ခြံကျောင်းတွေအားလုံးကိုကြုံတည့်ပြီးတော့ကျောင်းသီးသီးမှာချူဆက်တဲ့ station gunlight အတိုင်းကျောင်းမင်းတို့ကြီးနဲ့အက္ခစားကြီးဌာနကလက်ညောခြေတက်ကျောင်းတွေမှာကြုံတည့်ပြင်ဆင်ထားပါပြီးတော့ကျွန်တော်တို့အခုဆိုကျောင်းအသီးသီးမှာဒီနေ့ဆိုက်ပြီးတော့ကျောင်းအနားကြီးလက်ခံနေပါပြီ။နောက်အချိန်ခံပြင်နေအထက်တန်းစစ်ပေါ့ပြီးရကျွန်တော်တို့အိမ်မှာကမ်းမထတဲ့အတိုင်းပဲဖွင့်လိုက်နေတယ်ဒီဘဝများလိုင်းတွေအမကျောင်းတော့ကျောင်းသူများလိုင်းတွေအမဆဆမများစသဖြင့်ဓာရီဦး အညချေတိုက်ပဲကျွန်တော်တို့အမှဆောင်ရွက်ထားပြီးဖြစ်တယ်လက်ရှိမှာတော့ဗိမျိုးဘောကအခြေခံပညာထက်တန်းစကျောင်းတွေအသီးသီးမှာကိုဗစ် -19 ကူးစက်ရောဂါမဖြစ်ပွားစေဖို့အတွက်ကျောင်းနဲ့ဆတ်သက်ခန်းတွေမှာပိုးသတ်ဆေးဖြန်းတာတွေကိုကြွတေပြုလုပ်ထားပြီးဖြစ်တယ်လို့ကျောင်းတိုက်ချေကာလမှာလည်းကျောင်းသားတွေအနေနဲ့ဆတ်သက်ခန်းအထက်ကမဝဲကင်းကိုပူချိုက်တိုင်တာနှာခေါအောက်ကွက်တတ်တာလက်စစ်တာတွေပြုလုပ်ပြီးတယောက်နဲ့တယောက်၆ပြည့်အကွာကနေပညာသင်ကြားရမှာဖြစ်ပါတယ် လူနေစီရှိရွေမူရတော့တော့ရဲ့တွင်ဝကြောက်လာတဲ့အခြေမှာပေါ့နော်ဒီမတ်တက်လာရမယ်ကြောင်းခမ်းရတဲ့အခြေမှာဒီတပိစတဲ့ခမ်းတဲ့မှာဟိုဘထိုင်ကုန်ကိုမနိယဘထိုင်ရမယ်၆ပိကွာထိုင်ရမယ်အရောက်လူရောက်စတဲ့ဝီဟိုတေကြဘလူမှာကြားနေပါနဲ့အဲကြောင်းပြီးတော့ကြောင်းနေဘတဲ့အင်းကြီးတွေပေါ့မိဘဆိုင်တွေမိဘအူတွေမှာကြားနေတာပေါ့ကြောင်းဝေါ်တဲ့ယူဘကြောင်းအင်းကြီးကိုတနည်းတစပုံမှန်လဲပေးဖို့ ဒီနေ့ဝေါ်ထားတဲ့အဝတ်စားကိုမင်းပြက်မပြမဝေါ်ဖို့မှားနေပါတယ်အဲ့ဒါလေးအခြေခံပညာတက်တက်ဆက်စာအနက်လက်ခံရေးတဲ့တပတ်အစီစဉ်ကိုဇူလိုင်လ17ရက်နေ့ကနေ18ရက်နေ့ထိလက်ခံပေးသွားမှာဖြစ်ပါတယ်အခြေခံပညာတက်တက်ဆက်ကျောင်းတွေကိုစတင်ဖွင့်လှစ်ပြီးတပတ်အကြာမှာမူလတန်းဆက်နဲ့အလတန်းဆက်ကျောင်းတွေကိုလည်းဖွင့်လှစ်သွားဖို့ပြင်ဆင်ထားတယ်လို့တော်ဝန်ရှိသူတွေကပြောပါတယ်ညဈနာမျိုးအနေပိုင်းရွက်ကတ်တွေကအသေးသခံတွေကတော့ညရဲ့ကြီးမှုကြောင့်ဘေးလိုရာကိုရှေ့ပြောင်းနေကြရပါတယ် အခုတော့မြေကြီးပြန်ကြသွားတဲ့အတော့ဒေသခံတချို့မိမိတို့နေအိမ်ရှိရာကိုပြန်ခွင့်ရပါပြီ။နောင်နောင်ကတင်ဆက်ပေးသွားမှာပါ။ကရှင်ပြင်းတဲ့မြေကြီးနာမျိုးရဲ့ဧရာဝတီမြေကြီးဟာ660လစင်တီမီတာကိုပြန်ကြသွားတဲ့အတွက်ရေဘေးရှောင်အိမ်ထောင်စု130ယောက်စုတွေကအိမ်ထောင်စု100လောက်ဟာဒီကနေ့မှသူတို့နေအိမ်ကိုပြန်သွားကြမှာဖြစ်တယ်လို့မြေကြီးနာမျိုးနယ်အတွထွေအုပ်ချုပ်ရေးမှူးဦးတန်ဝင်းကပြောပါရတယ်။အမှန်တကယ်တော့ငါတို့မြေကြီးနာမျိုးရဲ့စီးမြရာ1800သို့တော်လည်းဒီစတမီလီတဲ့တဲ့ခါကြတော့ 490လောက်ဆိုရင်ဟိုအောက်ပိုင်းလိုတာတက်ပေါင်းကြံဆိုနေရေးစဝင်လာပေါ့ဒါမနဲ့မင်းက1052ဆိုတော့တက်ပေါင်းကြံတို့နောက်ပြီးရေကုန်းအောက်ကြိုက်ပြီးရင်မြို့တကြီးအောက်ကြိုက်အဲရမ်ဘူးအောက်ကြိုက်ပေါ့အဲအဲ့မှာရေးနည်းရေးတာပြီးဟိုအိမ်တို့မြုပ်တာမဟုတ်ဘူးပေါ့အချံတွေရေးဝင်လာတာပေါ့ဝင်လာတဲ့ခါကျတော့ဟိုဒေလောက်ပဲကျွန်တော်လဲဆိုတော့သူကစိုးရင်ပြီးတော့မှငါတို့ကယ်သေးစမ်းတွေကိုช่วยကြတာပေါ့ ခုညနေပြောင်းပြန်ခုရေးပြန်ဆေးနေကြရေးရပြန်ကြောက်ရင်အိမ်ရကြော်အရေးကြီးတန်းဆက်သွားပြီလေပြန်ရေးပြန်ဆေးခုညနေပြန်ជួយကြာမြจีนားမြို့ရဲ့အမြင့်ဆုံးရေစင်တီမီတာဟာ1200အထိရှိပြီးအခုရက်ပိုင်းအတွင်းမှာမိုးဆက်တိုက်ရွာသွန်းမှုကြောင့်ဇူလိုင်လ17ရက်နေ့မှာတော့ရေယဝတီမြစ်ရေဟာမြင့်တက်လာခဲ့ရမှာစိုးရိမ်ရေအမှတ်1052စင်တီမီတာအထိအမြင့်ဆုံးတက်ခဲ့ပါတယ်အဲ့ဒါကြောင့်မြจีนားမြို့အနှံ့အバイရေကွက်တွေဖြစ်တဲ့ကြက်ပေါင်ချံလေကုန်းမြို့သူကြီးနေရံပူရေကွက်တွေကို ကျေရွေဝင်ရောက်လာတာကြောက်ဒေတာကန်အင်ထောင်စုတရ330ရှောက်စုနဲ့လူဦးရေ989ကိုဗေဒရာကိုွှေပြောင်းပြေးခရရတယ်လို့မြจีนားမြို့နယ်ထွေထွေအုပ်ချုပ်ရေးမှုယုံတာဝန်ရှိသူတွေကပြောပါတယ်လက်ရှိမှာနေအိမ်ပြောင်းမဲ့သူတွေကိုဘေအန်ဒီစီမံခံခွေးမှုဌာနကနေပြီး9ရက်စာစာနယ်ရိတ်ကော်တွေထောက်ပြန်တော့ဖို့စီစဉ်ထားတယ်လို့လည်းသူကပြောပါတယ်အခုရေနစ်မြုပ်ခဲ့တဲ့ရက်ွက်တွေဟာနှစ်စိနှစ်တိုင်းမိုးရသည့်ဆိုရင်ရေနစ်မြုပ်တဲ့နေရာတွေဖြစ်တယ်လို့ဒေတာကန်တွေကပြောပါတယ် bigre 2015ခုနှစ်အိုဂေါလာအတွင်းကလည်းမြကြီးနားမြေရေဟာ1262စင်တီမီတာအထိမြင့်တက်ခဲ့တာကြောင့်အင်ထောက်စုပေါင်း1300ဂျော်နဲ့လူဦးရေ10200ဂျော်ကိုဗိလွေရရွှေပြောင်းပြေးခဲ့ရပါတယ်အခုလိုရေကြီးတာကိုဘလို့ကာကွယ်မလဲဆိုတာနဲ့ပတ်သက်ပြီးမြို့နယ်အထွေထွေအုပ်ချုပ်ရေးမှူးဦးတန်ဝင်ပြောတာကမနေ့ကတော့ကျွန်တော်ပြည်နယ်ဝန်ကြီးချုပ်ကိုခေါ်ပြလိုက်တယ်ရေကြီးတဲ့နေရာလေးတွေပေါ့အဲတော့ငါတို့ကဟိုတုန်းကစံထားတာဒီကတော်ဒီတက်ကအော်လယ်ကုန်းကျပ်ပေါင်းပြန်ငါတို့ကမြကန်တိန်တာပေါ့ you pet up computer ta bo computer ko lou khu kisa le suin the tha pya phit de to taw le bae nga mi china myo yee be ka ko na pat tet pi lo ma ho nga ro di chuye set ka ni pi lo ma nga ro ho set paw pyan thi thol shin tet lai mae sel na nga pyan 90 la koung mulo nga ti ya da bo ai paw ma do da su au khwe ya ni pyu ma da ma hnek ka sa pi lo ma hnek sin budget de khwe pi lo cha me lo le nga ti ya da july la 03 ya ne ma ne pain tain twa che a ya mi china myo myi ye ha che ya 60 le centimeter မဲမို့မျိုးမှာ1052စင်တီမီတာရွှေကူမျိုးမှာ601စင်တီမီတာကတာမျိုးမှာ631စင်တီမီတာရှိတယ်လို့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကတည်နှုတ်ပြန်ထားပါတယ်ခများကျွန်တော်နှောင်းတော့ပါငယ်ငယ်ကစားရင်းတွေကိုဆက်လက်တင်ဆက်ပေးချင်ပါတယ်ဆန်ဒီယေကိုစစ်အခြေဆိုင်စခန်းမှာပြုပြင်ထိန်သိမ်းမှုလုပ်နိုင်ဖို့စိုက်ကတ်ထားတဲ့အမေရိကန်စစ်သင်ဘောပေါ်မှာမိလာမှုတစ်ခုဖြစ်ခဲ့လို့လူဆက်နွယ်ဦးထက်မအနေထင်ရှားရရှိထားပါတယ်အပြည့်အစုံကိုကြည့်ရှုကြရအောင်ပါရှင် အမေရိကန်ပြည်ထောင်စုကယ်လီဖိုးနီးယားပြည်နယ်စစ်အခြေစိုက်စခန်းတစ်ခုမှာစိုက်ကတ်ထားတဲ့ရေတပ်စစ်သင်္ဘောတစ်စင်းပေါ်မှာဇူလိုင်လ10ရက်နေ့ကမီးလောင်မှုတစ်ခုဖြစ်ခဲ့လို့လူ၂၀ဦးထပ်မနေဒဏ်ရာရသွားတယ်လို့တာဝန်ရှိသူတွေနဲ့ပြည်တွင်းမီဒီယာတွေကထုတ်ပြန်ဖော်ပြပါတယ်။ဆန်ဒီယေဂိုစစ်အခြေစိုက်စခန်းမှာပြည်ပြင်ထိန်သိမ်းမှုလုပ်ဖို့စိုက်ကတ်ထားတဲ့တိုက်ခိုက်ရေးစစ်သင်္ဘောပေါ်မှာပောက်ကွဲမှုတစ်ခုနဲ့အတူမီးလောင်မှုဖြစ်ပွားခဲ့တာဖြစ်ပါ သိမ်းမပေါ်ကနေမိကုံးမဲလုံးကြီးတွေတလဲလဲတက်နေတာကိုမြင်ခဲ့ရသလိုစီအန်အငးထုတ်လွှင့်ခဲ့တဲ့ရုပ်တံပြကွက်အရာလဲမိသက်ရဲ့ညီကသဲမပေါ်မှာလောင်နေတဲ့မိကုံးကိုထိန်းချုပ်နှိမ်တပ်နိုင်ဖို့ကြိုးစားနေတာတွေ့ခဲ့ရပါတယ်စစ်တင်မီးလောင်မှုကြောင့်သဲမပေါ်သား18ဦးနဲ့အယက်သား4ဦးအသေးစားဒဏ်ရာတွေရသွားလို့ဆေးရုံပို့ပေးထားရကြောင်းအမေရိကန်ရေးတက်တာဝန်ရှိသူတွေကထုတ်ပြန်ပါတယ်မိသက်သမားတို့လည်းအပူလောင်ဒဏ်ရာတွေနဲ့မိကုံးမှော်နာရီရှိခဲ့တယ်လို့သိရပါတယ်ပောက်ကွဲမှုဖြစ်ရခြင်းရဲ့အကြောင်းရင်းကိုရှင်းရှင်းလင်းလင်းမသိရသေးပါဘူး စတေမဘောမှာပောက်ကွဲမိလာမှုဖြစ်ချိန်ကတင်မောတာ160လောက်ရှိနေခဲ့တယ်လို့သိရပါပါတယ်ခင်ဗျာ။နှစ်ပေါင်း9000နှစ်သားမှာမြန်တွေ့ရတဲ့အခြေတကုန်ကိုဒီလာအတွင်းမြန်တွေ့ရဖို့ရှိနေပါတယ်။ဒီအခြေတကုန်ကိုတော့ Neo Wise ခြေတကုန်လို့ခေါ်ပါတယ်။ Beneia ကလည်းပဲအချိန်မျိုးမှာမြင်ရမလဲဆိုတာကိုကြည့်ရှိကြရအောင်ပါရှင်။ခြေတကုန်ကိုလူသားတွေမြင်တွေ့ရမှုဟာအမျှော်လင့်ဆုံးသောခန္ဓာအဖြစ်အပျက်တစ်ခုဖြစ်ပါတယ်။ညအမောင်ကောင်းငင်ရင်ကိုမော့ကြည့်ပါကခရီးဝေးသွားနေတဲ့အေးဆက်နေတဲ့အဆိုင်ခဲဖြစ်တဲ့ အဲ့ဒီအရာဝတ္ထုတွေကိုမျက်စိနဲ့မြင်တွေ့နိုင်ပြီးမဲ့တရင်ပတ်ဒါမှမဟုတ်လာပိုင်းခန်းတာတွေ့ရနိုင်ပါ रे အဲ့ဒီเจရဂုံကိုယခုနှစ်မတ်လ29ရက်နေ့က NASA ရဲ့အာကာသကြည့်တယ်လီစကုပ် New Horizons နဲ့တွေ့ရှိခဲ့တာဖြစ်ပြီး New Horizons เจရဂုံလို့အမည်ပေးခဲ့ပါတယ်အချင်း5ကီလိုမီတာ3မိုင်ခန့်ရှိတဲ့အလင်းတန်းဝိသေသလက္ခဏာ မျက်စိနဲ့မြင်နိုင်တဲ့ပုံရိပ်တွေနဲ့အနီအောက်ရောင်ကြီးအချက်လက်တွေပေါင်းဆက်ကြည်ကျအားဖြင့်ကြယ်တကွင်ရွေးဝစ်ဆန်ဟာလွန်ခဲ့တဲ့နှစ်ပေါင်း4.6ဘီလီယံခန့်ကနေအဖွဲ့အစည်းစတဲ့ဖြစ်ပေါ်ကံဒီကျွန်းကျဉ်ရဲ့မဲမောင်နေတဲ့အမုံအမွားတွေနဲ့ဖွဲ့စည်းဖောက်ထုတ်ထားတယ်လို့ပြောနိုင်ကြောင်းဒေါင်းကယ်လီဖိုးနီးယားပြည်နယ် NASA Jet Propulsion Laboratory က New Wise ကြယ်တကွင်ဆိုင်ရာနီယာမစူဇန်လီလာသူတဦးဖြစ်တဲ့ဂျိုးဆက်မာစီယဲရေကပြောပါရတယ် ဒီကျေတ군ဟာကပတ်လီဒူရဲ့ရောက်ရှိတဲ့အခါတောက်ပစွာနဲ့ကောင်းငင်ကိုဖျက်နေတဲ့ခြေမြက်တခုနဲ့လည်းမတူပါဘူး။ Neo Wise ခြေတ군ဟာအမှန်စင်စစ်အားဖြင့်ကဘာကနေတရားမီလီယံကီလိုမီတာကွာဝေးနေစေဖြစ်ပြီးနေရဲ့အလင်းနဲ့ခြေတ군ပတ်လည်မှာရှိတဲ့ဓာတ်ငွေနဲ့အမုံတွေရောက်တောက်ပနေတာပါ။ Neo Wise ဟာဇူလိုင်လ၃ရက်နေ့ကနေနဲ့အနီးကပ်ဆုံးနေရာကိုရောက်ရှိခဲ့ပြီးအခုနေဆက်ကြဝလာအပြင်ဘက်ကိုဖြင်းညင်းစွာနဲ့ခရီးရှည်စတင်ထွက်ခွာနေပြီဖြစ်ပါတယ်။ နေကနေဝေးရထွက်ခွာသွားပြီးမှကမ္ဘာမြေဆီကိုဥတီလာနေပြီးဇူလိုင်လ22ရက်နေ့မှာအနီးကပ်ဆုံးချင်းကပ်မှုဖြစ်ပေါ်မှာပါကမ္ဘာမြောက်ချမ်းဟာကြယ်ကောင်ကမနှက်ခင်းမှတွေးမြင်ရမှုမရှိနိုင်ပေမဲ့လာမယ့်ရက်သတ္တပတ်ဒါမှမဟုတ်ဇူလိုင်လ14ရက်ကနေ16ရက်အထိနေဝင်ပြီးတဲ့နောက်တန ारी ခွဲခတ်အကြာတာမန်မြေဆီနဲ့တွေးမြင်နိုင်မှာပါတယ်လီစကုပ်ဒါမှမဟုတ်အဝေးကြည့်မှန်မြောင်နဲ့ကြည့်ရပို့ပြီးတော့ကောင်းစွာမြင်ရမှာဖြစ်ပါတယ် နေရီဒါပေါ်မူတည်ပြီးညကောင်းကင်မှာ noise ကိုတွေးမြင်ရမှာဖြစ်ပြီးမြောက်အမေရိကကတော့ညအခါစတင်စောင့်ကြည့်ဖို့အကြံပြုထားပါတယ် noise check ဟာ August လမှာနေစကြဝဠာအပြင်မှာသူ့ရဲ့ပက်လန်းချောင်းကိုဆက်လက်ထွက်ခွာမှာဖြစ်ပြီးကမ္ဘာနဲ့ပြန်လည်ဝေးကွာသွားမှာဖြစ်ပါတယ် New Voice Go နောက်နှစ်ပေါင်း6800ကျမှာနောက်တစ်ကြိမ်ပြန်လဲတွေ့မြင်ရမှာဖြစ်ပါတယ်ခင်ဗျာမျက်စိမ TV ရဲ့နောက်ဆက်ရတဲ့တဲ့တွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ကျမတော့စနိုးပါပြိုင်တက်များအလုံးစိတ်ဥထန်တာခြင်းကိုဥချက်မှာခြင်းနဲ့ပြည်ဆောင်နိုင်ကြပါစေရှင်